မင်းလည်းတော့မိသားစုဝင်နဲ့တည်ဆုံတဲ့တဲ့ကအွန်လိုင်းပေါ်မှာဟိုလေးတချာချာကိုပြန့်နှံ့လာနေပါပြီ။အာရသိန်၃နှစ်တာအတွင်းမှာပြည်သူလူထုနဲ့ပြည်သူလက်နက်ကင်တွေပြည်သူရဲဘော်တွေရာထောင်ကြီးတည်ဆုံခဲ့ပေမဲ့မင်းအွန်လိုင်းတို့မိသားစုဝင်ကတော့ထိခိုက်တည်ဆုံမှုတစ်ခုမှမရှိခဲ့ကြပါဘူး။ဒါပေမဲ့ကံကောင်းထောက်မစွာပဲအခုတော့မဲအွန်လိုင်းတို့မိသားစုဝင်နဲ့တည်ကုန်ကြပါပြီ။ကနဦးတည်င်းဖို့ပြချက်များအရာမဲအွန်လိုင်းရဲ့မြင်းလေးနှစ်ယောက်ဟာအကြောင်းကအပြန်မှာပြတ်သက်ခံရကြောင်းသိရှိရပါရဲ့။နေပြည်တော်ရှိထက်တန်းတကယ်ပုဂ္ဂလိကအစင်မြေကျောင်းမှာပဲသိအောင်နေတဲ့မူလတန်းအရွယ်တယောက်နဲ့အလယ်တန်းရွယ်မဲအွန်လိုင်းရဲ့မြင်းမလေးနှစ်ယောက်ဟာเจ้าก็อเปญมาเว้ยลုံจုံเยတွင်အများကြီးထားထားပါမယ်ပြတ်သက်ခံခဲ့ရာเจ้าကနဦးတည်င်းတွေရာကျွန်တော်တို့ကြားသည်ရပါတယ်အချိန်မီစွာပဲစေဟုပုပေးခဲ့ပါမယ်အချိန်မမီတော့ပဲတည်ဆုံသွားကြောင်းလဲဒါအတိပြုလိုက်တယ်ပေါ့လေတကယ်ကိုဝမ်းသာစရာကောင်းတဲ့တည်င်းပါခင်ဗျာမင်းအောင်လိုက်အတွက်တော့အသက်သူစည်းပေါ့ပြည်သူတွေအတွက်တော့အသက်ရှည်စည်းပေါ့ဝယ်ဒီတည်င်းကအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ